ဆောင်နေကြီးအပိုင်း3ငါတို့ပါပေးတယ်ဆိုတော့တနည်းအားဖြင့်မင်းကိုတစ်ဖက်တစ်လမ်းကကူညီနေတာပဲလေဆောင်နေကြီးကဗိုလ်လေးတော်ဝင်ကြီးစကားကိုဆောင်နေကြီးကပြူမဲမဲကြီးလှုပ်လျက်ငြိမ်ပြီးနားထောင်နေသည်ဒါပေမဲ့တခါတလေအစင်မပြေလို့ငါတို့မပါပေးနိုင်တဲ့အခါမျိုးကြရင်မင်းကငါတို့ဒေါသတကြီးနဲ့မတုံ့ပြန်ရဘူးလေဒါတွေကမင်းရအောင်ရမယ်ရပိုင်ခွင့်မှာမဟုတ်တာဆောင်နေကြီးကအာကြကြမျက်လုံးတောက်ကက်လျက်တူးတူးလေးပြန်ပြောလေဘာပြောလဲသမုတ်တရားဝမ်းတော်တော်ဟုတ်လားဒါပေမဲ့မင်းဝမ်းတော်တော်တတိုင်းပြည်လုံးစာထုတ်ကြွေးလဲဝမ်းမဲ့ဝမ်းမှာမဟုတ်တာဗျာအာကြကြပြီးတော့အခုမင်းလှုပ်ပုံကကောင်းသေးရဲ့လားတရေပေါ်အိတ်အိမ်သာနားစားရုံနဲ့မကပဲငါတို့ရဲ့ဝမ်းနှုတ်ဆေးပလင်းယူပါခိုးထားပြန်သေးတယ်ဗျာကဲအာကြကြအတေးဘွားမကောင်းမှုဒုစရိုက်တွေလုပ်ခဲ့လို့အခုဘွားမှာအင်းအင်းစားရတဲ့ကြီးစားနာနာဘဝစောင်းနီဖြစ်နေတာတော့ဘဝဟောင်းကအကျင့်နေမပြောင်းနိုင်သေးပဲတခိုးဘွဲပါထဲယူလိုက်သေးတယ်ဗျာပြီးတော့ခိုးတာကလည်းဝမ်းနှုတ်စေတဲ့အကြကြအမေဒီဘဝမရောက်ခင်ကမင်းကအရန်အစွမ်းထက်တဲ့လူတွေဖိမ့်ဖိမ့်တုံအောင်ကြောက်ရတဲ့စုံမိစ္ဆာမေးကြီးဘဝကိုအရင်ရောက်ခဲ့သေးတယ်ဆိုပါလားအကြကြဘာအဲ့တုန်းကမင်းနမေကဖုတ်တရေဆုံးဂုတ်မဲလုံးဟုတ်လားနမေကြီးရလေအစမ်းမင်းနော်နောက်ဆုံးတော့အထက်လန်းစရာတွေဝိုင်းသမလိုက်လို့မင်းဒီဘွားရောက်လာရတယ်ဆိုပါတော့အကြကြအကြကြအဲ့ဒါဆိုလေဒီဘွားမှာလိမ့်လိမ့်မမဆက်နေလေမင်းတို့တနာလို့ဒီမှာနေစိတ်စားစိတ်ငြိမ်ခွင့်ပြုပေးထားတာလေအဲ့ဒါအောင်မှမင်းကအယူအများတလေချီးခါတလေမလုပ်နဲ့အကြကြအကြကြသိတယ်လေအဲ့ဒီဖက်ဒရယ်စိတ်ကောင်းမှန်ငါတို့လည်းသိတာဗောအခုကပြက်တုံးလက်တုံးမလို့ခြွေတားကြီးလုံနေရတာလေဒါလေးတော့ခဏလောက်သီးမခံနိုင်ဘူးလားမင်းကအကြကြအကြကြမင်းတို့ဆိုရင်းမှုကြီးကိုယ်တိုင်တော့တနေ့မပြတ်အစွမ်းကုန်ဝင်ပါပေးခဲ့တာလေတခါတလေဆိုအားကုန်ထုတ်သုံးပေးခဲ့တာပကံတို့နော်ဆေးဝါတို့လည်းဒီလိုပဲဘတော်မှအားမနှမြောတတ်တဲ့သူတွေငါဆိုလဲနေ့စဉ်တတိတရနေ့ကိုဝင်ပါပေးနေတာပဲလေအနည်းဆုံးမရှိဘူးဆိုရင်တော့တနေ့ကိုရဲဘော်9ယောက်လောက်ကတော့မင်းတို့ဝင်ပါပေးနေကြတာပဲတော်ရောပေါ့ကွာအာကြကြအာကြကြဘာပြောလဲဘူဖေးလိုစားကြင်တယ်ဟဟ်လားတော်ကြီးမြမဲတဲ့မှာတလောက်ရတာတော့ကံကောင်းနဲ့မှတ်စမ်းပါတင်းတိမ်ရောက်ရဲတက်စမ်းပါဖုတ်တရေဆုံးဂုံမဲလုံးရဲ့အခုတော့မင်းကရဲဘော်တွေမင်းစီမှာများများပါလာကြအောင်ဝမ်းနှုတ်စေးဘူးပါခိုးပြီးဆွဲဆောင်နေတဲ့ဆိုပါတော့အာကြကြအာကြကြဘာမဟုတ်ရပါဘူးလေငါမှတက်သေးအထောက်ထားတွေအများကြီးရှိနေပြီအဲ့ဒီတော့မင်းဒုက္ခမရောက်ခြင်းရင်မင်းခိုးတာဖွက်ထားတဲ့ဝမ်းနှုတ်ဆေးဘူးပြန်ပေးပါမဟုတ်ရင်မင်းတို့ဒီနေရာကနေထွက်သွားရအောင်လုပ်ရပါလိမ့်မယ်ကွာအာကြကြအာကြကြဟာအဲ့ဒါကတော့မင်းကိစ္စပဲလေမင်းကမင်းဘယ်နာသွားသွားဘယ်မှာစားစားလေအခုမှလာမျက်ရည်ချူမနေနဲ့အာကြကြအာကြကြဒါဘောကွာဓမ္မလောက်တော့အချိန်မှန်မှန်နဲ့ဖွက်ဖွက်ရရဘယ်ရပါမလဲဒါကြောင့်ငတ်တလေပြတ်တလေမဖြစ်ချင်မင်းခိုးတာဖွက်ထားတဲ့ဖက်ဒရယ်ဝမ်းနှုတ်ဆေးဘူးကြီးကိုငါတို့အခုချက်ချင်းပြန်ပေးအာကြကြအာကြကြဘာကွာတောက်ပစ်လိုက်ပြီဟုတ်လားအင်းမဖြစ်နိုင်တာတွေမပြောစမ်းနဲ့ကွာအာကြကြအာကြကြဟမ်ကုံတော်သွားပြီဟုတ်လားအာကြကြအာကြကြဟမ်ဒါဆိုမင်းကိုယ့်အကူပြန်ပြီးအင်းအမလေးဗျာဟုတ်ကဲ့ပါဆောင်းနီအပိုင်း3ကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာနောက်လာမယ့်အပိုင်းတွေကိုလည်းဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်